အားလုံးပဲမင်္ဂလာပါရှင် Food for You မှာကြိုဆိုပါရစေဒီနေ့မှာတော့တော်တော်များများ sharing မလုပ်ပြီးဖြစ်တဲ့အရာလေးတစ်ခုပေါ့နော်အဲ့ဒါလေးတစ်ခုကိုပြန်လဲမျှဝေပေးချင်ပါတယ်ရှင်ဒီမှာပြည်သူတန်း90မိတ်ဆွေများအားလုံးအိမ်မှာဟင်းချက်တဲ့အခါဒါမျိုးတွေလုံးဝမလုပ်ပါနဲ့เนาะကြိုးစိုက်ပေးပါရှင်နောက်ဆုံးတစ်ချက်ကကိုအခုလုပ်နေတာများဖြစ်နေမလားကြည့်လိုက်ရအောင်နံပါတ်1ဘတော်မှာနှစ်ထပ်စတီးပကံလုံးနဲ့စီပူပူကြက်ကြက်လေးတွေလောင်းမထည့်ပါနဲ့အမျိုးသမီးတစ်ယောက်ကပေါ့နော်အဲ့ဒီနှစ်ထပ်ပကံနဲ့စီကြက်ကြက်လေးကိုလောင်းထည့်လိုက်တာအခုလိုမျိုးပဲမြင်တွေ့ရတဲ့အတိုင်းစီတွေဆင်ထွက်လာပြီးတော့မျက်နှာရောပေါင်ပါပါဒဏ်ရာရသွားတယ်ဘာလို့လဲဆိုတော့အဲ့ဒီနှစ်ထပ်စတီးပကံလုံးတွေကအလဲမှာအလွတ်ကြီးဖြစ်နေတယ်ပြီးတော့လေဟာနေလေးရှိတယ်အရန်စီပူပူလောင်လောင်နဲ့ဓာတ်ရိုက်ထိတွေ့လိုက်တဲ့အခါမှာပောက်ကွဲမှုကိုဖြစ်သွားနိုင်ပါတယ်ဒါလေးကိုတော့တေချာလေးကျူးဆိုင်စေချင်ပါတယ်နံပါတ်2ဖုန်းကိုမိဖို့ပေးမှာဘယ်တော့မှမထားပါနဲ့အခုခေတ်လူငယ်တော်တော်များများကဟင်းချက်နေနဲ့တစ်ဖက်မှာဖုန်းဆော့ကြတယ်ဖုန်းကြည့်ကြတယ်အဲလိုလက်နှစ်ဖက်သုံးပြီးတော့ဟင်းဝင်ဖို့လိုပြီဆိုရင်ဖုန်းကိုအလွယ်တကူပဲမိဖို့ပေးမှာပြစ်တင်ထားလိုက်ကြတယ်အဲ့ဒါအရန်ကိုအန်နေများပါတယ်နော်ဘာလို့လဲဆိုတော့ဟင်းချက်တဲ့အခါ digital မိဖို့ပြားပေါ်ကအပူချင်းကတအားမြင့်လာပြီးတော့ပောက်ကွဲမှုကိုညံ့စေတယ်နံပါတ်3အရန်အရေးကြီးပါတယ်နော်မိဖို့ကြောင့်မှာမတော်တဆဟင်းကိုတူးပြီးတော့မီးလောင်နေလို့ရှိရင်ရေနဲ့လုံးဝသွားမလောင်းပါနဲ့နော်ဘာလို့လဲဆိုတော့ကိုရီဟင်းချက်တဲ့အခါရေထည့်လိုက်လို့ရှိရင်ငိမ့်မယ်လို့ပဲအလွယ်ထင်ထားကြတာတကယ်ကစီနဲ့ရေနဲ့တွေးလိုက်လို့ရှိရင်ပောက်ကွဲမှုကိုပို့ပြီးတော့ဆိုးရွားစေပါတယ်ဒါလေးကိုတော့သတိထားစေချင်ပါတယ်ရှင်အခုလိုမျိုးဘာလို့လုပ်ရမှန်းမသိလို့ရှိရင်အရင်ဆုံးစိတ်ငြိမ်ငြိမ်ထားပြီးတော့မိခလုတ်တွေကိုအမြန်ဆုံးပိတ်ပေးပါအခုလိုအခြေအနေမျိုးကြရင်အဖုံးကိုယူပြီးတော့လက်မှာရေဆိုအဝတ်တစ်ခုကိုပတ်ပါမယ်မြန်အုပ်ချလိုက်ပြီးတော့အောက်ဆီဂျင်ပြတ်လက်အောင်အရင်ဆုံးလုပ်လိုက်ပါနံပါတ်4ပဲတို့ဆံပြုတ်တို့ပြစ်တဲ့အရာတွေကို pressure cooker နဲ့သုံးဖို့မစင်စားပါနဲ့ဒီထက်ပိုပြီးတော့အရေးကြီးတာက pressure cooker ပေါ်မှာအဝတ်ဆုပ်တင်ပြီးတော့အုပ်ထားတာမျိုးလုံးဝမလုပ်သင့်ပါဘူး။ဘာကြောင့်လဲဆိုတော့လေထုတ်တဲ့အပေါက်ကတစ်ဆို့နိုင်လို့ပါ။တကယ်လို့ထွက်စရာလေပေါက်ပိတ်ထားလို့ရှိရင် pressure ပိုပြီးတော့မြင့်စေပါတယ်။အဲ့ကနေမှပောက်ကွဲမှုကိုပိုပြီးတော့ဖြစ်စေနိုင်ပါတယ်ရှင်။နံပါတ်5ဒီအချက်ကလည်းခဏခဏမှားတတ်တယ်။ gas ဖွင့်ပြီးတော့ဟင်းချက်နေတဲ့အချိန်မှာချင်ဖြန်းစေးလုံးဝမသုံးပါနဲ့အမျိုးသမီးတဦးကဟင်းချက်နေတဲ့အချိန်မှာသူကပိုးကောင်နဲ့တွေ့ရောတတိမထားမိပဲနဲ့ချင်စေးဖြန်းလိုက်တယ်အဲ့တော့ပောက်ကွဲမှုကြီးဖြစ်ပြီးတော့အရေပြားတစ်ခုလုံးလောင်သွားတာမျိုးဖြစ်သွားဘူးတယ်ဘာလို့လဲဆိုတော့ gas ပါတာတွေကမီးလောင်လွယ်ပါတယ်နံပါတ်6ဟင်းအိုးတည်တဲ့အခါအမြဲစောင့်ကြည့်နေပေးပါခဏအပြင်သွားတာမျိုးလုံးဝမလုပ်ပါနဲ့အိုးလောင်သွားတာကိစ္စမရှိဘူးအိမ်တစ်ခုခုဖြစ်သွားမှာကိစ္စကြီးနေမယ်နော်တကယ်လို့အခုဗီဒီယိုကကိုယ့်အတွက်အကျိုးရှိတယ်ဆိုလို့ရှိရင်ခြားမသိသေးတဲ့သူတွေအတွက် like and share လုပ်ပြီးတော့မျှဝေပေးသွားပါရှင်။ဒါမှမျှဝေပေးရတဲ့ Food for You အတွက်လည်းအားတစ်ခုဖြစ်စေပါတယ်ရှင်။အားလုံးပဲနောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်။ See you